မင်္ဂလာပါဒီနေ့ဘုန်းကြီးကဆွနေခြင်းတဲ့အကြောင်းအရာကတော့ကျူကြီးပြမကတောင်ကြီးတဲ့ကွာရှမ်းပြည်နယ်တောင်ပိုင်းကတောင်ကြီးမျိုးလာရှုလက်ကြတော့လေကြောင်မဲ့တော့နောင်ချူလို့ဘုကုတ်မုံမိတ်ကြက်လက်ကြပါဒီခါတော့ရှမ်းပြည်တောင်ပိုင်းကတောင်ကြီးမျိုးပြင့်မတ်တယ်ကွာအဲ့တော့ရှမ်းပြည်ဒီမှာရှမ်းပြည်ဆိုတာကရှမ်းလူမျိုးတွေနေထိုင်ကြတယ်အများစုကရှမ်းဟာသုံးတန်းလောက်ရှိတယ်လူဦးရေသုံးတန်းရှိတယ်နောက်ရှမ်းပြည်နယ်ရဲ့အခြေဝန်းကဗမာပြည်ရဲ့လေးပုံတစ်ပုံရှိတယ်ဟဲ့။နောက်ရာသီဥတုအခြေအနေလည်းကောင်းရှမ်းပြည်နယ်မှာနေကြတဲ့ကျန်းလူမျိုးတွေကယူသားပလောက်ခကြလို့ယူသားသူတို့ကဘုရားဝါလာဝင်နေအင်းစစ်စီဒီတက်ကြတဲ့လူတွေအခုတော့ကျုပ်ကြီးကမြောက်ပိုင်းမှာပတ်မောင်းအုံကုကန်လို့တောင်းလို့ရခိုင်နော်အေးအေးတို့ညီလုံးသုံးဘွဲ့ဆိုပြောခေါ်ကြတော့လက်နဲ့ဒီတက်စင်သတ်စင်ပြောခေါ်ကြတော့တစင်းနဲ့ဆက်ခွန်ဆိုပြောပထမလှိုင်းမှာဆက်ရှိမြို့နေပါသွားတယ်အဲ့ဒီချင်းဒုတိယလှိုင်းကျတော့လေလာရှုကြောင့်မဲ့နောင်ချူကုကကနောင်လာရှုကိုတင်ပိုက်တယ်ကွာတအောင်တော့ကြောင့်မဲ့တော့မုံကုတ်မုံမိတ်တင်ပိုက်တယ်သူတို့မှကတယောက်ကနေပေးထားတဲ့လက်နက်စယုံတွေရှိတယ်ဟဲ့အဲ့တော့ဝါမှလည်းရှိတယ်ကုကမှလည်းရှိတယ်ဟဲ့အဲ့တော့သူတို့ကလက်နက်အတွက်ပူစရာမလိုဘူးအဲ့ဒီမှာဒီ community PLO People Liberation ArmyPeople Liberation Army အဲ့ဒီရနေလေအခုညပြည်တယ်စစ်ကူပြည်တယ်နောက်တစ်ခါကျ BPLA Burma People Liberation Army အဲ့ဒါတော့ကြပြစရာမုံဆောင်ခါလို့အဖွဲ့ရတယ်ကူညပြည်တယ်၎င်းအပြင်စကိုင်းကနေစရင်းတင်ရနေ PDF ဒီလာရောက်ကူညီတိုက်ပြီးတယ်တိုက်ပြီးတော့ခကြသူတို့ကဘာလို့ကျင်လဲဆိုတော့လက်နဲ့အသက်စရီးပြောခကြလက်နဲ့လာပြောခကြတော့လက်နဲ့အတွက်လာပြောဒီတိုက်ပွဲကိုဝင်ရောက်ပြောစစ်ကောင်စီကြီးကိုတိုက်ပြီးတယ်ခိအဲနောက်တစ်ခုက SSPP ဆိုတဲ့ရှမ်းမြောက်လွတ်လပ်ရေးအဖွဲ့ရှမ်းလွတ်လပ်ရေးလွတ်မြောက်ရေးအဖွဲ့သူတို့ကြတော့လဲဒီတိုင်ပွင့်ပါပါပါဝင်နဲ့သူတို့ခင်ဗျာလွတ်နေအဲ့တော့နေမီဒီယာတော့ရှမ်းနေမီဒီပဲဒါပေမဲ့လို့ရှမ်းဒီကနေဒီဥပလေအောင်ရောက်သွားဟိခုနကတော့ဒီဗမာစစ်တပ်ကနေပို့ချုပ်တယ်ပို့ချုပ်တယ်သူရတင်ဥပေါ့ကွာ NLD ဥက္ကဋ္ဌကြီးပေါ့ NLD ဥက္ကဋ္ဌကြီးဟာဒီတရုတ်ပြုကြရေးစစ်ကိုတုတ်ပြုကြရေးစစ်ကိုဆင်နွှဲပြောခါကြတော့တုတ်ဒီမလာအောင်တိတ်ထုတ်နိုင်ခဲ့တယ်ဟဲ့
ထုံလေးသူစားပဲဘုံချုပ်ထွန်းကြီးဘုံချုပ်ထွန်းကြီးလည်းထုံလေးသူစားပဲကျုပ်ကျုပ်ကျီ1989နှစ်ကကုန်းလုံးမြို့မှာရေပုံး40တိတိကျုပ်ကျုပ်တဲ့လူဒီကိုနှင်းထုတ်ဖို့ခါကြအောင်မြင်ခဲ့တယ်အောင်မြင်စွာကျင့်ထုတ်ခါတော့အခုနောက်ပိုင်းကျတော့ဘုံချုပ်တရားကိုကျိုးစီးပါပဲစဉ်းစားတယ်တရိတ်ခရီးကိုသူတို့စိတ်ဝင်စားဘူးသူတို့အိတ်ထဲကိုပတ်ဆံရဖို့ပဲအဓိကဖြစ်အဲသူတင်ကသူနဲ့ငါချမ်းသာကြော်ဝါခြင်းကြောင့်လေအဲ့ဒီအကျင့်ကိုဘုံချုပ်လမ်းရှင်ရမယ်လက်ချက်မှာသူဒီလိုပဲစီဝါရေးသံချမ်းဘလို့ခေါ်ကြတော့ဒီသူဘီလီယံနာဖြစ်သွားတဲ့အစီအောင်လက်ပေးလိုက်ယူလို့ဒီလက်ပြီးရဲ့ငွေတွေရန်ငွေတွေသူ့အထည်ကိုထည့်ပါတယ်ဟိနောက်တစ်ခါကျတည်ပြီးစီရံနေလက်ယူလက်ယူဘလို့ခေါ်ကြတော့ဗမာပြည်ပြရှိတဲ့သရသာမန်ကိုကိုမဲ့ဟိနောက်တစ်ခါကျတော့ဒီနပိုင်လိုင်းလည်းလှုပ်လိုက်ရမြစ်ဆုံးသူလုံးနောက်တစ်ခါညနေတောင်လို့ဒီကစိတ်ညောင်းလို့ဟိုဗမာပြည်မှာရှိသမျှခါဒီသူတို့စီပြင်းနေတာဟိဗမာပြည်ကျွန်းကျွန်းတဲ့တယ်လကုန်ကုန်ပဲလည်းညှို့ထူပြတော့ခါကြတော့မြေရှာနေလဲတောင်းတောင်းသုံးပဲသူခင်မှာတိ့လက်အောက်ရောက်သွားတယ်အခုတခါတိ့ပြန်နေလူရပြီ proxy war ပေါ့ proxy war ဆိုသူကနောက်ကပဲနေပြတော့ခါကြတော့သူရှေ့ရ၃ယောက်ဝါရယ်ကိုကိုင်းရယ်တောင်းရယ်စီလှုပ်ပြတော့ခါကြတော့တိုက်ဆိုင်လိုက်တယ်တိုက်ဆိုင်ပြတော့ခါကြတော့တိ့ပြီးဖြစ်သွားတယ်ဟိအဲ့တော့တိ့သာတယ်တိ့စကားပြောတိ့အင်တာနက်သုံးတိ့ငူချစ်သုံးအဲ့လိုမျိုးကအခုလက်လာပြန်ပြီဟိတောင်ကြီးကိုပြစ်မှတ်ထားပြီအဲ့တော့တောင်ကြီးပြစ်မှတ်ထားတော့တောင်ကြီးမှာရှိတဲ့ RCSS ရပ်ပြီးတဲ့လုပ်ပြောင်းရေးအဖွဲ့သူကတော့မင်းအောင်နိုင်နဲ့ဒီစာကြီးစာချုပ်တို့ချက်စုထားတာပဲဒါပေမဲ့လို့မြောင်နိုင်လူလဲအနာအင်အားမရှိဘူးလေချင့်နဲ့ချင့်နဲ့လူတော်မအကုန်တိုင်းလားလူမျိုးစုတွေအကုန်မတိုင်းနိုင်တော့လေကချင်းမရှင်ပြီကရင်မရှင်ပြီကရင်နီလဲရှင်ပြီရခိုင်လဲရှင်တလားမင်းနဲ့ချင်းတော့အဲ့ဒါပြင် PDF တွေကိုတောင်ရှောင်းနေလေဟိအဲ့ဒါသူ့အာကဘူကရှမ်းပြည်နယ်ကလူတွေကိုအကကူကြဟိအဲ့ဒါမင်းတို့ရှမ်းပြည်နယ်မှာကျန်းအောင်အများစုပဲတခြားအင်းသားတွေလည်းရှိလက်ခုပ်တွေလည်းရှိပို့အုပ်တွေလည်းရှိဟိုသုံးခွဲကောအဲ့ဒီဒီလမ်းမှာလူဥယျာဉ်အနည်းဆုံးဖြစ်တဲ့ဝါရကုကန်တဲ့အောင်လို့လူသုံးသိန်းလောက်ရှိတာပဲတောင်းကလည်းသုံးသိန်းလောက်ကုကန်လည်းသုံးသိန်းလောက်ပတ်ဝန်းကျင်ဝါရ၄သိန်းနေလို့ရှိတယ်ဟဲ့အဲ့တော့ကျန်ပြီးတောင်ပန်းကိုတိုက်မဲ့လူတွေကဘယ်လိုလဲဆိုတော့ဝါရယ် SSPP ကသူမြောက်ပိုင်းကနေတောင်ပန်းလာတော့တိုက်လိုက်မယ်အဲ့တော့ရှမ်းပြည်နဲ့ရှမ်းချောင်းရင်ညဉ့်ညဉ့်လုလိုက်ပါလားကွာအကြိမ်တိုက်မဲ့မယ်ဆိုရင်လည်းနည်းနည်းဒီစုဆောင်သတ္တလီနဲ့စုဆောင်ထားမယ်ဟိအဲ့တော့မင်းတို့စီမှာအသက်18နှစ်ကနေ40အထိ
မဝင်မနေရတိန်တက်တိန်စင်တင်းလုပ်ပြောခါကြတော့စစ်ကြက်ခဲဝင်ခိုင်းနေလေဟေးအဲ့တော့ဗမာပြည်ကြီးချန်ပီယံလေဗမာပြည်လိုပဲအသာဗမာရီလေစစ်ချင်းငါတို့တုံးတဲ့ငါနဲ့အဆူဘရခါကြတော့တလားပြန်မပြီးစစ်တဲ့နော်လာရှုံမတော့တိုက်ခိုင်းတိုက်ခိုင်းလို့လာရှုံမလဲတီးလိုက်တာတီးဆုံကုန်ကြလေဟေ့အခုတခါတူငါနဲ့အထက်ကျောင်းစံငါနဲ့အဲ့ဒီလူတွေလဲလုံုံကြီးနဲ့အကျံဖက်နေနေအဖွဲ့ဆိုလို့ခါကြတော့ဖွဲ့ဘရခါကြတော့ရက်ကမှာဥကျောမဲလူပြောတာပဲဒါပေမဲ့လူသူတို့ပြောစကားကြီးရာယုံသားရမှာကိုဘုလုံးကလည်းယူငယ်တွေမင်းတို့ကိစ္စမရှိဘူးကိုရက်ကိုရပဲနေရမှာနံပွင့်ရဗင်းလန်လက်ဆိုင်ရောကြီးနိုင်ကြီးနိုင်ပို့လိုက်တဲ့ဟိအခုလဲမန္တလေးတိုင်းလူလာပရခါကြတော့ငပိမဲအမောင်ရနေလာပရခါကြတော့ဒီလုံလုံကြီးနဲ့အကျံဖက်နင်းနင်းကြီးအဖွဲဖွဲရမယ်ဆိုဘလို့ကကြတော့အလီအလူလုတ်ဒါပေမဲ့လူသူတို့ကသူတို့အုပ်ချုပ်တဲ့နေမီလောက်ပဲရှိတော့တယ်။ကျန်တဲ့ဟာတွေကဒီတိုင်းလာဒီစီလက်သူတို့ဖွဲလို့မရဘူး။ PDF တွေအုပ်ချုပ်ထားနေတဲ့ဒီသားလည်းဖွဲလို့မရဘူးဟဲ့အဲ့မင်းတို့နေနေလေးပဲကြံတော့တယ်အဲ့တော့ရှမ်ပီနယ်အကြောင်းပြောရရင်တော့ရှမ်ပီနယ်လည်းအခု16နှစ်ကနေအသက်40သူဆောင်ဘရော့ခါကြတော့ရှမ်ပီသူတွေကမင်းတို့လာမဲ့ရန်သူကတည်ပြီးပဲဟိအဲ့တော့လက်နဲ့တည်းလဲရအောင်ရှောက်ဖွေထားကြသူတို့ကလာလိမ့်မယ်သူတို့မှလည်းစစ်တပ်ဖို့အတွက်16နှစ်ကနေသူကငါ့နဲ့သစ်တာတည်းရှိတယ်အဲ့ဒီသူအဲ့ဒါအပြင်ကြောက်ရလားငါအဲ့ဒီသစ်သားတွေအပြင်တိူသစ်သားတွေပါ uniform what uniform ကိုကန် uniform အစတိပြင်အဲ့လို wit wit တော့ဆန်ကြတော့တိုက်တက်ဟိရမ်းမြန်မှလည်းဒီတိုင်းပဲတိူသစ်သားတွေဝင်တိုက်ဝင်တဲ့လူကဲခန့်တယ်ပြောကြတာပဲအခုမင်းတို့တောင်ပိုင်းမှာတောင်ကြီးမြို့ကိုသူတို့လူချင်းနေပြီဟဲ့အဲ့တော့တောင်ကြီးမြို့တက်ကထားနေပြီပြစ်မှတ်ထားနေပြီအဲ့တော့ဒီမကြအောင်မင်းတို့အချင်းချင်းရှမ်းပြည်သူပြည်သားတွေနဲ့ဒီရှမ်းပြည်မှာနေထိုင်နေပုံပါတယ်အဲ့ဒီဘုံဘရခကြတော့စစ်တကြီးဖွဲ့ဘရခကြတော့ဒီရဲ့ငယ်ချေပါရကိုတွန့်လန့်ကြပါလို့ပဲဖူးရတက်တွန့်ညင်းနေဟိအဲ့တော့မင်းတို့ရဲ့နေပြီသူတို့လူရင်ကကိုကန်ကလည်းသူကလာရှုရပြီသားဆိုတော့အခုဝါကျန်တင်တို့တချီလိတ်တို့အဲ့ဒါလည်းလူချင်းနဲ့တော့တောင်ကြီးတို့ကလောတို့လည်းလူရင်းနဲ့ဟာကလောတောင်အောင်မအင်းလေးဟိုးစုံမဲ့သူတို့ကလောမကြည့်တယ်ဟဲ့အဲ့တော့သူတို့မလာခင်မှာကိုကနေစစ်လက်နဲ့ပစ္စည်းတွေစူးစမ်းသတ္တာတွေစူးစမ်းအဲ့တော့မင်းတို့ရဲ့ဗိုလ်ချုပ်တည်ကနေညီညွတ်ညွတ်နဲ့တိုက်ပွဲဝင်ကြပါလို့ပဲဒီလေချက်တည်းကိုလွန်လန်ကြပါလို့ပဲပြောချင်ရင်လည်းညီကချွာပါလေခမရကျေးဇူးအများကြီးတင်ပါလေတွန်လန်ကြီးလေလေချက်ဝါဒတွန်လန်ကြပါဟေးဒါပါပဲ